ตะคายเนี่ยจุนลงลงออกอ่ะตะคายเนี่ยบะญีลงชะอ่ะนะคริ้นตะกิกอดตะคายเนี่ยเปียตะกิพันธุ์ไปอ่ะอันดาบะญีตะมาเนี่ยเย็ดเนี่ยตัวตะเนียเนี่ยไม่แย่มันหนีลงไม่เอาเนาะพะยาตะมาเนี่ยมันกว่าตัวรู้สึกใส่มือนี่ไอ้หลุลงนี่นะบะญีลงลงไม่กว่าไม่เอาจุนลงอีหลุลงไม่เอาตะคายเนี่ยจุนลงลงตะคายเนี่ยเปียบะญีนูมันไม่เปียนตะคายเนี่ยพะยาถึงพันธุ์เนี่ยปะจิสรว่าดูว่าไม่ดูว่าเนาะไม่ดูว่าซ้อတော့บะญีบ่กูล่
ีบ่ดูบ่ซ้อยปู่บ่ดูแล้วบ่จีบ่แม่บ่ยามขึ้นมาซ้อยเนี่ยบ่จีตัวมาเว้ยคุณอ่ะอย่าทิ้งเอาไว้นะอย่าทุกข์ทิ้งตัวมาเว้ยซ้อยนี่ไอ้อย่างจริงมาซื้อมาปู่ซื้อมินดิบู่เว้ยพี่ว่ามิงลาบาอาร์ติสอาร์ติสปริตจิกนะจนดีนี่ติ๋มปะมั้ยจองหยาก็รอญาม่าบ่จีโลกอยู่ทะเพิ่นมันนลีบ่จีโลกมาทินช้าแก่เดอาร์ติสစင်ကြီးကြောင့်ပါသူတက်ကျွမ်းခဲ့တဲ့ပကြီးအမှုပညာနဲ့လောကကြီးကိုအလှဆင်ခဲ့တဲ့အကြောင်းသူကိုယ်တိုင်ပြောပြထားတာလေးကိုရွေးချယ်တက်ဆက်ပေးပါမယ်ခင်ဗျာဒီလိုပကြီးဆရာဘွားကိုရွေးချယ်ရှောင်လှမ်းခဲ့ကြတဲ့ artist တွေအကြောင်းကို artist artist တွေကနေတင်ဆက်ပေးနေတာမို့အမြဲကြည့်ရှုလို့ရအောင် channel လေးကို subscribe ပြုလုပ်ပေးဖို့မြတ်တာရက်ခမရလေတန်ကူရ96ခု April 24ရက်နေ့မှာမူဖာခဲ့တဲ့ Artist စင်ကြီးရာပကံညောင်မျိုးနယ်မုံဦးပင်ဇာတိပါငယ်စဉ်ကနေဝါသနာပါခဲ့တဲ့ပကြီးပညာရက်ဟာသူ့ဘဝမှာဘလို့အရေးပါခဲ့တယ်လဲပကြီးပညာနဲ့လောကကိုဘလို့အလှဆင်ခဲ့တယ်လဲဆိုတာလေးကိုသူကိုယ်တိုင်ပြောပြထားတာမို့နားထောင်ကြည့်ကြရအောင်ညာဒီဟိုအတိတ်ကိုပြန်ပြီးတော့သမိုင်းကိုပြန်ပြီးတော့ခုငွေစင်ဘွားကိုပြန်ပြီးတော့စပြီးတော့ခေါ်ကြည့်ရမှာဆိုလို့ရှိရင်ဒီမှာတခုတွေ့တာကပမွန်ကြီးမရှိဘဲနဲ့အလိုအလျောက်ပေါ့ဒီနေ့ပြောချင်းမွေးရပါစိတ်လို့ပဲပြောရမှာပြောမထင်ပါရဲ့ဘာဖြစ်လို့ဆိုတော့တင်ကြီး60လောက်ရရှိရဲ့ဘယ်မျိုးနေမှာအဆက်အသွယ်မရှိရဲ့အလန့်ကောက်ပြီးတဲ့တော့ရွာရဲ့တူရအနေမှာမွေးလာပြီးတော့အဲ့မှာတဲ့ကွာဘီဂျီတူကမဖြစ်မနေဒီဘီဂိုင်းနဲ့မီဒူမီဒူနဲ့ဒီတရွတ်တွေကြိတ်ပြီးတော့စနေမုံတွေရေဖြောပြီးတော့တမစင်းတွေရေဖြောပြီးတော့စပြန်လှုပ်လာခဲ့တာကိုယ်ပတ်ဝန်းကျင်မှာဘယ်ပီစီယာမှလည်းတယောက်မှမရှိဘူးပီစီဆွဲရတဲ့တခါမှမမြင်ဘူးဘူးအဲ့တော့ဘာပတ်ဝန်းကျင်မှမရှိဘဲနဲ့ပကြီးအမီဆိုတာကဘုန်းကြီးညာမှာဆွဲတဲ့ပကြီးတောက်နဲ့တို့မှဖျားဖွင့်မှလာကတဲ့ကတဲ့အခါမှာဇက်ပွဲတွေမှာထိတဲ့နောက်ကပကြီးကားလောက်ပဲပကြီးဆိုတာမြင်မှုတာပဲရှိကြဟိုးအဲ့တော့လက်တွေ့တိကျတိတွေ့ရမယ်ပေါင်းမွင့်ကြီးဆိုဘာမှမရှိဘူးအဲ့ဒီအမေမဲဆိုရတယ်မရှိဘူးအဲ့တော့အဲ့လိုအနေထားမျိုးမှာနောက်ပကြီးရဲ့အခန့်ကဏ္ဍကလေပဲအဲ့အချိန်ကဘယ်လိုဖြစ်နေလဲဆိုတော့ဗမာပြည်မှာပကြီးရဲ့အခန့်ကဏ္ဍကပကြီးပညာဆိုတာကနောက်ဘုန်းကြီးမြတ်ရှိမှထမင်းစားတဲ့တရားဆိုပြီးတော့ဖက်ကွက်စားစင်းနဲ့မှထည့်ထားတာဖြစ်တယ်တကယ်လည်းဟုတ်ပါတခြားပကြီးလုံးဝမရှိဘူးလေဆိုတော့ဘာပဲဖြစ်ဖြစ်ကိုယ့်ဟာတကူအဲ့ဘာမှမရှိဘူးမင်းအပမေတူမရှိဘူးမင်းတို့ကိုယ့်ဘာသာကိုဒီပုံမှာရေးနေရရင်ပြောတယ်နော်ပြောလို့လည်းရေးတယ်စပြင်အဲ့လိုနဲ့တောက်ချောက်ဘာမှမရှိရှိရနေခဲနေနေဆွဲတယ်နောက်ပြီးတော့မြေပြူခဲနဲ့ဆွဲတယ်မြေပြူခဲရောက်ဆုံးမြေပြူခဲနဲ့ဆွဲတယ်နောက်နောက်ဆုံးပြီးတော့အရာထင်းသမျှဟာတွေဥပမာပဲအနဲ့ရောက်လို့ခြင်းဆိုရှင်နောက်အိုးဟလာဣနစီမြေခွေနဲ့မိုင်းခံပြီးတော့မတမစီနဲ့ဖြောပြီးတော့အနဲ့ရောက်ဆွဲတယ်ဆိုင်းမှုတွေဆွဲတယ်နောက်ဥပမာပဲမိတိတိပြူတို့နောက်ပြီးတော့ဒီကြည့်တဲ့အဝဆုံးမစားဆုံးမဩဝါဒစာရေးပေါ့လေနော်အဲ့လိုစာတမ်းတွေရေးပြီးတော့အိမ်မှာချိန်တာတို့နောက်ပြီးပုံလူဆွဲတာတို့ဆူကင်းတွေကိုကြည့်ဆွဲတာတို့စိတ်ကူးနဲ့ဆွဲတာတို့ဆိုတော့ဒီအလိုဒါအဘိမန့်မရှိဘူးနဲ့ဖြစ်လိုက်တယ်ဆိုတော့ဒါမွေးရပါစိတ်တို့ပဲပြောရမှာဖြစ်တယ်ဘာပတ်ဝန်းကျင်မှလည်းမရှိဘူးဘာအဘိမှုလည်းမရှိဘူးနောက်အဲ့ရနေပြီးတော့မှတခါအလေတန်းထက်တန်းပညာကိုဆက်ပြီးသင်ခဲ့တဲ့ခါကျတော့လည်းဒီလိုပဲအလားတူပဲမကြီးပတ်ဝန်းကျင်ဆိုတာမရှိဘူးမရှိပေမဲ့လို့တောက်မှာသင်တဲ့ပညာရတဲ့ထဲမှာပကြီးနဲ့ပတ်သက်တဲ့အခက်အခဲတွေပါလိုက်လို့ရှိရင်ကိုကအနေနဲ့တို့ကိုရှေ့အပ်ပြီးဥဆောင်ပြီးတော့မှနောက်ဆုံးပြီးစောက်
မနမလေးရတာအစားပေါ့ယူယူရတာမဟုတ်ဘူးနဲ့နဲ့တမျိုးထွင်ပြီးတော့တခါတမျိုးတမျိုးမတူအောင်ဒီမဂ္ဂဇင်းနေစာတော်နေမှာပါတဲ့ပုံလေးကိုပုံလို့ကြည့်ဆွဲတာတို့စိတ်ကူးနဲ့စိတ်ကူးနဲ့ဟိုတော့တော့ပုံတောင်းပုံလေးဆွဲတာတို့စာပြင်ပေါ့လေအဲ့ဒီအဲ့လိုနဲ့ပဲဒီအထက်ထပ်ပညာပြအောင်ဗကြီးပညာဖြစ်ဗကြီးပညာနဲ့ကိုနေကဘယ်တော့မှအဆက်ပြတ်တယ်လို့မရှိခဲ့ဘူးအဲ့တော့စေမြို့ရောက်တော့အဲမြို့ရဲ့ဈေးမှာရတဲ့ခုနရေဈေးရေဈေးလို့ခေါ်တယ်ရေဈေးဘူးအပေါ်စားကြီးရေဈေးဝတ္တကလာဘူးလေးတွေပါလေတွေ့တော့အဲ့ဒီလေရှိစုပဲသူပတ်စံနေတယ်မုံမုံလေးစုပြီးတော့ဝဲတယ်ရေးတယ်ပေါ့လေဒါပဲအဲ့ဒါပကြီးပြန်ရတဲ့ငယ်စဉ်ဘဝရဲ့အစပဲငယ်စဉ်ဘဝတော့ဆောက်စလာခဲ့တဲ့ဟာဘယ်တော့မှချက်သွားတယ်လို့မရှိခဲ့ဘူးအဲ့ထက်တန်းကျောင်းပြီးကကျမ်းမှာနော်ဆယ်ရက်နေထွက်ပြီးတော့တခါထွက်ပြီးတော့မှဒီမန္တလေးမှာဒရင်းဆံမှာကြောင်ကြံတွေ့ပြီးတော့ဒီလိုအစိုးရပညာတင်ကြောင်းရှိရဲစိုင်မင်းနဲ့ရမယ်နေရရမယ်ဆိုတော့အဲကိုကလည်းဆင်းရဲလူဆိုတော့အဲအခကြီးငွေနဲ့ထောက်ပံ့မယ်လူကရှိရမို့အေးနဲ့ချားနေတာမို့ဆင်းရဲလူဆိုတော့အဲတော့မြို့ပြမှာတွားပြီးတော့မှအဲ့လိုဘီပညာတင်မဲဆိုဆုံးမချပြီးတော့မှမန္တလေးရဲ့မန္တလေးမှာရှိရဲဒီ၃နှစ်ပကြီးတန်းအဲပန်တရားနဲ့ပကြီးဘူးဘူးကြောင်းကိုတွားလျှောက်တယ်နောက်ဝင်းဖြေတယ်အင်းအုပ်ဖြေတယ်နောက်ပြီးတော့ရတယ်ပေါ့အဲ့ပြီးတော့အဲ့လိုနဲ့ပကြီးပညာကျောင်းကိုရောက်ခဲ့တယ်။အဲ့ပကြီးပညာကျောင်းကိုရောက်ပြီးတော့အဲ့တုံးနေတင်တဲ့ကိုအကောင်းဆုံးအောင်ဖြည့်ခဲ့တယ်။အဲ့ကကျင်းနေခဲ့တယ်။ပကြီးတင်တဲ့တုံးနေပြီးတဲ့ခါကျတော့အဲ့လိုအမြင့်ဆုံးဆွေဆိတ်စုသူတို့ပေးတယ်အတော်ဆုံးသူပေးတယ်ဟာအဲ့စုကိုကမရဘူး။မရတာဘာကြောင့်လဲဆိုတော့ခက်တဲ့ပကြီးကိုလှုပ်လို့ဆိုပြီးတော့အဲ့ပုံမှန်နဲ့ไอ้ปัจจีดินสู้ไม่ไปแก่กูถ้าเนี่ยไอ้เล่ไม่เปลี่ยนไหนกูเบยมาไม่ต้องไหนมึงเนี่ยแต่คราวนี้ล้ําหมดมาเนี่ยนี่เนี่ยได้พอยกตัวได้แต่แม้ซ้ายหมดเนาะมานะบ่อัตตะเนี่ยมานะบ่อนุปญามานะบ่เออกูเตซ้องพี่ลงมาทีแม้งัดขันพี่ลงมาล้ําหมดมาไอ้เจล้ําหมดมาซ่าเลยโหทีเนี่ยกูทุกข์เนี่ยดีโลไปณีญามีซ่าซ่าไม่ใช่ณีได้ณีได้อ่ะเนี่ยสง5นิดหลอกจ๋าเลย5นิดหลอกจ๋าจ๋าได้อ่ะไอ้นี่ไอ้เฉิงด้วยมากิติปัจจีปัญญากูมานี่มาชื่อได้ปัจจีเสียအွေးကြောင့်ဥက္ကမလို့စီမှာခတိပတိပညာကိုသင်တယ်လေ့လာတယ်လက်ကျင်တယ်အမြဲတမ်းခုနလမ်းမအိဆာနေနေပေါ့လေအဲ့တော့အဲ့ချိန်အဲ့ဒီကာလတွင်းမှာတော့ဘာဆွဲလို့ဆိုကိုလွေးလွေးတုံးနဲ့လွေးချက်မှာကိုတွေးတဲ့စာရီဖတ်တယ်အတွေးတွေးတယ်ကိုထုတ်တယ်နောက်လက်ကျင်ခံနေလုပ်တယ်ဘာလုပ်တယ်ကိုတက်နေနေပေါ့နေစုံဆက်ကူမဖြစ်နောက်ဆုံးမေးဆက်ကူမရှိရင်တော့မှခဲ့တယ်နဲ့လေးလေးမှတော့အယုတ်ကြီးတဲ့ဘဝမျိုးထူအောင်အဲ့လိုလုပ်ခဲ့တယ်ဒါပေမဲ့ဒီမင်းစားဖို့အတွက်ပတ်စံရှာမှာမရဘူးပဆန်နကုမလိုက်ဘူးဆိုတော့ငွေနဲ့ကောင်ကဘယ်တော့မှမလိုက်ဘူးစီဝါရေးပကြီးဘယ်တော့မှမလုပ်ဘူးဆိုတော့ဟာဟိုကိုယ့်ကိုစဉ်းစားချက်တတ်မှတ်ပြီးတော့အဲ့လိုနဲ့အန်ကျိတ်ပြီးတော့ထက်ထက်နာခဲ့တာ9နှစ်လောက်ကြာတယ်အဲ9နှစ်လောက်ကြာပြီးတဲ့ခါကျတော့အဲကိုမှနည်းနည်းရေရှည်သွားပြီးပကြီးကရဆွေးကျင်လာပြီပကြီးကမဲဆွေးတော့ဝီရဆွေးဘာလို့မဲမတီးရလို့မတီးရလို့အတွက်ဘာလို့မဲငွေလို့မဲအဲ့တော့ဘာဖြစ်ဖြစ်ကကွန်ရှင်အပ်ကူတော့ငါတက်နေတဲ့ပကြီးပြန်နဲ့ပေါင်းဆက်ပြီးတော့နည်းနည်းလုံမဟဲဆိုပြီးတော့အဲ9နှစ်လောက်ကြာမှလုံရတဲ့ခါကျတော့1980ခုနှစ်နဲ့3-4နှစ်မှာပြီးတယ်1984ခုနှစ်ဆိုတော့1980ခုနှစ်ဝန်းကျင်မှာတခါတည်းခုနကပြောတဲ့စီဝါရေးပကြီးကိုထားလို့ရတဲ့ခါကျတော့ချက်ချင်းတခါတည်းဟိုအရန်အောင်မြင်တဲ့ပကြီးကတော့ချက်ချင်းရောက်သွားတယ်အဲ9နှစ်လောက်လက်ကျင်ခဲ့တဲ့ဟန္တာဒီသင်္ကန်းစာကြီးနော်ဘိုက်ဒစ်စီဟာတကယ့်ကိုကဒီအလုပ်လုပ်ဖို့အတွက်ကိုနည်းနည်းစုဆောင်ခဲ့ရတယ်လို့ပဲအဲ့တော့တကယ်လို့လုပ်ငန်းခွင်နဲ့ဝင်ပြီးတော့နော် publication ပေါ့နော်ဒီလူလူနဲ့ဆက်ဆံတဲ့ရတဲ့စီဝါရေးပကြီးကိုလုပ်ရတဲ့ခါကျတော့ design လို့စိုင်းဘုတ်တို့နော်အကုန်လုံးအမျိုးစုံပေါ့အသီးသီးပေါ့နော်အဲ့လိုလုပ်ရတဲ့ခါကျချင်းချင်းအောင်မြင်တဲ့ပကြီးဇာတ်ဆင်ရောက်သွားတယ်ရောက်သွားပြီးတော့မန်လေးမြို့ဒီကဘာမပြီးဒီပြည်လုံးရဲ့ခုနစိုင်းဘုတ်နဲ့ decoration လို့ခေါ်တဲ့ဒီအလှပြင်ဆင်မှုနောက်ဆုံးပဲလုံရင်စိတ်ကအစားပေါ့အကုန်လုံးကိုပြောင်းလဲပြစ်ခဲ့တယ်နော်အယောင်တွေမရှိတဲ့စိုင်းဘုတ်တွေကိုအယောင်တွေစုံချရတယ်တက္ကစီတွေတုံးတယ်တုံးနေတုံးတယ်ဖုံးနေတုံးတယ်ကွန်ပိုဇီရှင်တုံးတယ်ဖောင်းကျော်ရေတုံးတယ်အဲမီးရေတုံးတယ်အစပြအမျိုးစုံတုံးပြီးတော့မှဒါဆိုင်မှုတွေကစဒက်ကရိုရှင်းတုံးရင်ခုံတွေကိုရိုက်တယ်ခုံတွေကိုဆိတ်တုပ်တယ်ခုံတွေမှာအလှတွေပြင်တယ်အစပြအမျိုးမျိုးပေါ့နော်နောက်ဆုံးမင်္ဂလာဆောင်မင်္ဂလာဆောင်တွေအစမင်္ဂလာဆောင်တွေဆိုရှင် background မှာနံပါတ်ထိုးတာတွေအစဒါငါလောက်တော့ခဲ့တဲ့လုပ်တွေပေါ့အဲ့ပြလုံစိတ်ဆိုတာဟိုတော့ဓာတ်တော့သေးသေးလေးဥမာပြပြောလို့ဆိုရင်တော့သေးသေးလေးကနေပြီးတော့မှလုံစိတ်ကိုအကြီးကြီးဖြစ်လာအောင်ပန်းနီးပြေကလုံကြီးဆိုတော့စလုပ်ခဲ့တယ်အဲ့တော့ခုချိန်ကြီးကလုံစိတ်တွေအကြီးကြီးဖြစ်ပြီးတော့ကပတ်တွေရောပါအောင်ကြောင့်အဲ့ဒါတွေအကုန်လုံးငါစထွန်းခဲ့တာတွေပေါ့အဲ့တော့စီဝေးဒီပကြီးတော့ကရဲ့ပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဒီ public relation နဲ့ပတ်သက်တဲ့
ပကြည်နုပညာပိုင်းမှာလက်မန်းလေးလို့ပြောနေဗမာပြည်မှာအဲ့မဲ့အဲ့တခိတခါကတော့ကိုကဟာရှေးဆုံးကနေပြီးတော့အကုန်လုံးဟာလားရှေးဆုံးကနေပြီးတော့ဟိုဥဆောင်ပြီးတော့လှုပ်ရှားနေခဲ့တာအမှန်ပဲအဲကြောင့်မို့ဒီနေ့မန်းလေးအပိချန်ထဲမှာဟာလားစင်ရင်းဆိုနာမည်ဟာပါနေတာပေါ့ပါခဲ့ဒီလို especially လုတ်လည်းပြုတ်ခွင့်လုတ်လည်းလုတ်ခွင့်ဆိုပြီးအခုရင်ရကျင်တာပေါ့အဲ့အခုရင်နေမရတဲ့ဟာကိုဒါကောဆန့်ကျင်တယ်ဒါပဲလေအဲ့လူတိုင်းလူတိုင်းလူတိုင်းဓာတ်နူညီမအခုရင်ရသကျင်တယ်လုတ်ခွင့်ရပြုတ်ခွင့်ရရှိသကျင်တယ်နော် freedom of expression လုတ်လည်းဆိုတာလုတ်လည်းပြောဆိုခွင့်ရရှိခြင်းတယ်လုတ်လည်းလုတ်ပိုင်ခွင့်ရှိသကျင်တယ်ဒါပဲပေါ့အဲ့ဒါကြီးဘာမှမရှိဆုံးရှုံးနေတာဒါကိုဘယ်လိုလုပ်ပြီးကြည့်နေနိုင်ပါလဲအဲ့တော့အများကလုတ်ဆိုတော့အများနဲ့တူပါရတာပေါ့ကိုတောက်တဲ့ဘယ်လိုနေလို့ရမလဲဘယ်တော့ဒီတစ်ယောက်တို့မတိအောင်ဆိုတာကဒါရီကဒီလိုမီဒီယာနဲ့ဆက်ဆံနေတဲ့အပိုင်းတွေမှာအဲ့လိုဟာကိုပေတိုင်းတိုင်းထွားပြီးပြောတာတော်ခက်ပါတယ်။ဘာဖြစ်ဖြစ်မန်းလေးဒီမန်းလေးလေ sorry နယူးဒေးလီမှာပထမဆုံးချင်းရောက်ချင်းနေဆက်မှာလည်းလုခဲ့တယ်။ပြီးတော့မှဖြန့်ခဲ့တယ်။ကိုတက်နေတော့ဟိုလားကိုတက်နေတာပိုင်ဖက်တွေကိုလက်နဲ့ကြီးလို့ကိုပီကူဘာညာကိုတက်နေတော့ဘယ်အထပ်ပေါ်မှာမရှိဘဲနဲ့ကိုဖြစ်အောင်လုခဲ့တယ်။နယူးဒေးတရပြီးတော့လည်းပထမဆုံးပြည်ပြပါလုတယ်။ကတရင်းစာဆာမင်တာဒီမှာမျက်နှာဖုံးကနေပြီးတော့ကိုတရင်းပါလာတယ်။နော်ဟိန်းတို့တင်းစားမှုရှိရင်ချိန်မြင့်တဲ့ပုံမှာအထိတ်ဆုံးကနေပြောပါလား။နော်ဘီဂျီကဘုံကြီးနဲ့ဟိုက်ဆော်ရင်းဖက်ဘီဂျီကဘုံကြီးနဲ့အဲ့ဒါဗမာလေးဒေးလီလာပြီးဆိုပြီးတော့အဲ့အင်းရဲ့အစ်ပဲဆိုရှင်အတွင်းဘက်မှာနှစ်မျက်နှာတိတိဘီဂျီကတွေအပြစ်ထည့်ပေးတာ။တင်းစားစာမျက်နှာအကြီးနှစ်မျက်အပြစ်ထည့်ပေးတာ။အဲ့လိုပေါ့မီဒီယာတွေမှာဗားတွေမှာဆိုရှင်ကို့ဘီဂျီကတွေကတော့နေရာကမှာနေရာယူပြီးတော့မှဒါအဲ့ဒါဒီ awareness ကိုဖြစ်ခဲ့တာပဲ။အဲ့ဒါဒီကဒီဘီဂျီကတွေကဘလောက်တိရောက်ပါလဲဆိုတော့ပေတိုင်းနည်းနဲ့တိုင်တော့ပြီးတော့ဘလောက်တိရောက်ပါလဲတိုင်တော့ပြီးတိချပြောဖို့တော့တော့ခက်ပါတယ်။ခေါင်းကတော့ကင်မရာနေတော့လေပဲအလကားမနေပါနဲ့ကင်မရာမှာနန်းကဆောင်တွေထုတ်တယ်နန်းဆောင်ရေးတယ်ဟောပြောခွဲရေလုတ်တယ်နောက်တော့ပကြီးတန်းဖွင့်တယ်ပကြီးခေါင်းနာပါတဲ့လူတွေနောက်တော့ပကြီးခေါင်းနာမပါဘူးရှင်နေမှာအားနေတဲ့လူတွေပကြီးကြောင့်ဘူးသူရာဖြစ်ဘူးသူရာဖြစ်အောင်လာနားထောင်လာပြီးတော့ရေးဆိုပြီးတော့အဲ့ကင်မရာတဲ့ပကြီးတန်းတကူဖွင့်ခဲ့တယ်နောက်အဲ့ဒီအုံလုံးကနေပကြီးစောက်တုံးတဲ့ထုတ်ခဲ့တယ်အဲ့ပကြီးစောက်ကအခုချိန်ထိရှိတယ်အဲ့ပကြီးတန်းကနေပြီးတော့မှခုဒီမေလန်ဒန်ရောက်ထိန်းသိမ်းလို့ဆိုအဲ့ပကြီးတန်းကနေထွက်သွားတယ်ကောဘီလူပြီးပါဘီလူနဲ့ဆက်တယ်လုပ်တယ်ပန်ဖလက်တွေကော်ပီကူပြီးပို့ပေးတယ်နောက်ပြီးပန်ဖလက်လုပ်တယ်မက်ဆင်းစာတော်ထုတ်ကိုစူးစမ်းတယ်စာရေးတယ်ကတ်တုန်ဆွဲတယ်နောက်ပို့စာရေးဆွဲတယ်မိုးလို့မှရှိတယ်လက်ပိုက်ဆိုင်မှာကတ်တယ်အဲ့ကတ်တဲ့ပို့စာရှိတယ်ပြမယ်ဆိုတော့အဲ့ဒီပို့စာရေးခဲ့တယ်အမျိုးမျိုးတက်တက်နေမှာလုပ်ခဲ့တာအဲ့ဒါနောက်အဲ့ဒီပြီးတော့ဘီဇူနန်ခန့်ရသွားတယ်ဘီဇူနန်မန်နီတိုင်မဲ့အဲ့ဒီစစ်သူပိုင်းနဲ့အဲ့ဒီပို့စာထုတ်တယ်ပို့စာကတ်တယ်ဟိုအဲ့ဒါကြီးနိုင်ငံခြားကနေပြီးတော့စာဆောင်ကိုကော်ပီကူတယ်တချို့ကတက်ခုနဲ့အတန်သွင်းတယ်ဘီလူမဖြန့်တယ်တိုင်လုတ်ခဲ့တာပဲအနည်းငယ်ဆိုကျွန်တော်အချိန်လေးဟဲ့အသုံးချခဲ့ရတယ်ဖြုန်နေခဲ့တယ်ကျွန်တော်မဆိုချင်ဘာလို့ဆိုတော့အဲ့ဒါနိုင်ငံကြီးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေအတွက်တော်တော်လေးပဲနိုင်ငံနဲ့ပတ်သက်တဲ့ဆိုပေမဲ့အမှုပြရကိစ္စတွေပါတွေ့ပြီးတော့ကျွန်တော်ပြအင်းအရှိန်ကအတက်ပြန်တယ်ခုလုံးဟိုလားအခုအမိမိတွေ့ဆိုပြီးတော့အဲ့လိုရိုးချက်ကြီးမှထားပြီးတော့လုပ်ခဲ့တယ်စာစင်ငိဆိုတဲ့ကျွန်တော်နာမည်ဟာအမေပေးလိုက်တဲ့နာမနဲ့စစ်နဲ့ငိမ့်ချမ်းကြီးကိုအခြေခံပြီးဖြစ်လာတာပကြီးဆိုတဲ့ကျွန်တော်မှာစွမ်းသမျှအမှုပညာနဲ့လောကကြီးကိုအလှဆင်းငိမ့်ချမ်းကြီးအတွက်တိုက်ပွဲဝင်ခဲ့တာစေစုနှစ်သုံးခုကြော်ခဲ့ပါပေါ်လာမြမပြည်ကနေတဆင်အိန္ဒိယနိုင်ငံ New Delhi အဲ့ဒီနောက်အမေရိကန်တို့ပြောင်းရွှေ့နေထိုင်ရင်းအမှုပညာနဲ့တိုက်ပွဲဝင်ခဲ့တဲ့ Artist စင်ကြီးဟာ2023ခုနှစ် August လမှာကျေပွင့်သွားခဲ့တူပါစေစက်ကြရာအယုတ်ချင်းစကလုံးကြရာကြပြာဖြစ်ပြီးနှလုံးရည်နဲ့တိုက်ပွဲဝင်ခဲ့တဲ့အမှုပညာသမားကြီးArtist စင်ငိအကြောင်း Artist Artist Figani ကိုယူစွာဖြင့်တင်ဆက်လိုက်ပါရစေခင်ဗျာဗီဒီယိုလေးကို
အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တင်ပြခဲ့တဲ့ဗီဒီယိုလေးကိုစိုက်နှက်သက်ရင် like လေးပြုလုပ်ပေးပြီးဝေဖန်အကြံပြုချက်များကို comment မှာရေးသားနိုင်ပါတယ် artist ဖြစ်ကနေသင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုအမြဲကြည့်ရှုနိုင်ဖို့ subscribe လေးမလုပ်ရသေးရင် channel လေးကို subscribe လုပ်ခဲ့လိုက်ပါအောင်ခင်ဗျာအောင်းနေလေးဖြစ်ပါစေလို့ဆုတောင်းရင်းနောက်ထပ်တင်မယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါအောင်